မင်္ဂလာပါကျွန်တော်ကပမခဒေါက်တာတင်ဆူလာဖြစ်ပါတယ်မြန်မာနိုင်ငံစီကျူသူကျူအတင်းရဲ့ဥက္ကဋ္ဌလည်းဖြစ်ပါတယ်ဒီခုနှစ်2020ခုနှစ်မှာနိုဝင်ဘာလ14ရက်မှာကြာရောက်တဲ့ကမ္ဘာစီကျူသူကျူယောဂကာကွယ်ရေးထိန်းမှတ်ပေါ့ World Diabetes အထိမ်းမှတ်ပွဲမှာအဖွဲ့မှာစကားပြောကြားခွင့်ရတဲ့အတွက်အများစွာကျေးဇူးတင်ပါတယ်ယခုနှစ်ကမ္ဘာစီကျူသူကျူကာကွယ်ရေးနှစ်ကတော့ခါတိုင်းနှစ်တင်မတူပဲနဲ့တမှုထူးခြားစွာပေါ့အင်တာနက်ကနေပြီးတော့ online ပဲကျင်းပကြရတယ်ပေါ့။ဘာကြောင့်လဲဆိုတော့2020 January ရစပြီးတော့ကျွန်တော်တို့တကမ္ဘာလုံးမှာ COVID-19 ဆိုလို့ပြောတဲ့ COVID ကူးစက်ကမ္ဘာကကူးစက်ရောဂါကြီးကပြန်ပွားဖြစ်ပွားနေတော့ဗမာပြည်ကလည်းနိုင်ငံတကာအနေနဲ့လူတွေထဲမှာပြန့်နှံ့ပြီးဖြစ်ပွားနေတာဖြစ်တဲ့ကြောင့်ကိုဗစ်ရောဂါကာကွယ်ဖို့ဆိုလို့ရှိရင်ဖြစ်ပွားမှုကိုရှော့ချဖို့ဆိုရင်လူစုလူဝေးမလုပ်ဖို့လိုပါတယ်နှာခေါင်းစည်းတွေစီးဖို့လိုတယ်လက်တွေစီးဖို့လိုတယ်လူတယောက်နဲ့တယောက်6ပေကွာမှနေရမယ်ဆိုတော့ကာကွယ်ရေးနည်းလမ်းတွေကိုကျင့်သုံးနေရတဲ့အချိန်ဖြစ်တဲ့အတွက်ကြောင့်မလို့လူစုလူဝေးနဲ့မကျင်းပနိုင်ဘူးခါတိုင်းနဲ့တုန်းကလုံးတော့ကျွန်တော်တို့ဟိုတယ်တစ်ခုမှတခါတော့လူတွေအများကြီးဖိတ်ပြီးတော့ကျင်းပရမျိုးမလုပ်နိုင်ပဲ online ကပဲကျွန်တော်တို့ကမ္ဘာစီကျူသူကျူယောဂကာကွယ်ထိန်းသိမ်းရေးကိုလုပ်မယ်လို့ကျွန်တော်စီစဉ်ထားတာဖြစ်ပါတယ်ဒီနှစ်ကတော့ရှိတဲ့ကုနဲ့ရန်ကုန်ရဲ့စီကျူသူကျူယောဂဌာနပေါမကဒေါက်တာကိုကိုနဲ့ဒေါက်တာကိုကိုထုဖြင့်သူဦးစီးပြီးတော့ကမ္ဘာစီကျူသူကျူယောဂကာကွယ်ထိန်းသိမ်းရေးကိုကျင်းပမှာဖြစ်ပါတယ်အဲ့တော့ဒီကျင်းပတဲ့ပွဲမှာကျွန်တော်လည်းနှစ်တိုင်းပါနေကြဖြစ်လို့အဖွင့်စကားလေးပြောပြပါလို့အခုရင်းပြတဲ့အတွက်ကျေးဇူးတင်ပါတယ်။ကျန်တဲ့စီစဉ်ဆောင်ရွက်နေတဲ့ဒေါက်တာကိုကိုပမကကိုကိုနဲ့တကွာကျန်တဲ့သူ့ရဲ့လုပ်ဖော်ကိုင်ဖက်များအားလုံးလည်းကျွန်တော်စကားပြောကြားခွင့်ပေးတဲ့အတွက်များစွာကျေးဇူးတင်ပါတယ်။အဲ့တော့စီကျူသူကျူယောဂဆိုတာအားလုံးသိကြတဲ့အတိုင်းတကမ္ဘာလုံးမှာပြန့်နှံ့ပြီးဖြစ်ပွားနေတဲ့ယောဂဖြစ်ပါတယ်။ကမ္ဘာကျမကြီးအဖွဲ့ကြီးရဲ့ကိန်းဂဏန်းများအရပြောမယ်ဆိုလို့ရှိရင်ယခုကာလမှာတကမ္ဘာလုံးမှာစီးကျူဖြစ်ပွားနှုန်းက prevalence ဆိုခေါ်တော့ပေါ့ဖြစ်ပွားနှုန်းက8.5ရာခိုင်နှုန်းပေါ့100မှာ8.5ရာခိုင်နှုန်းရှိတယ်အဲ့တော့လူရည်အနေနဲ့ဆိုလို့ရှိရင်2014စင်စရာရဆိုရင်ကျွန်တော်တို့အနည်းဆုံး422တန်းပေါ့422တန်းဆိုတာ2014တုန်းကခန့်မှန်းထားတာအခု2020ဆိုဒီနေ့မကများနေပြီပေါ့အနည်းဆုံး400ကျော်ကျွန်တော်တို့ဖြစ်နေတယ်အဲ့တော့ကျွန်တော်ရဲ့စီးကျူဖြစ်ပွားနှုန်းကလည်းများတယ်အဲကြောင့်စီးကျူရှိတဲ့လူဦးရေလည်းများလာတယ်ပေါ့အဲဒါကြောင့်စီးကျူသူကျူယောဂါကိုကျွန်တော်တို့ကကာကွယ်ထိန်းသိမ်းနည်းလမ်းတွေစီးကျူသူကျူယောဂါရဲ့ကြောက်စရာကောင်းတဲ့အချက်လက်တွေစီးကျူသူကျူယောဂါကိုဘယ်လိုကာကွယ်ရမလဲဆိုတာတွေကိုလူကိုအသိပေးခြင်းနဲ့လူတို့ကိုလည်းကာကွယ်ထိန်းသိမ်းရေးနည်းလမ်းတွေမှာပါဝင်စေခြင်းတဲ့အတွက်ဒီကမ္ဘာစီကျူသူကျူယောဂါကာကွယ်ထိန်းသိမ်းရေးနေ့ကိုနှစ်စဉ်ကျွန်တော်တို့ကျင်းပလာခြင်းဖြစ်ပါတယ်အဲ့တော့ကာကွယ်ထိန်းသိမ်းရေးနေ့အကြောင်းတော့နောက်ပိုင်းဆရာကိုတို့ပြောကြမှာဖြစ်တဲ့အတွက်ကျွန်တော်အသေးစိတ်မပြောတော့ပါဘူးအဲ့တော့ဗမာနိုင်ငံအနေနဲ့လည်းကျွန်တော်တို့2014တုန်းကကောက်ထားတဲ့ကျွန်တော်ဦးစီးပြီးကောက်ထားတဲ့national survey ပေါ့တပြည်လုံးဆိုင်ရာသူတည်နာပြုခြင်းရဲ့တွေ့ရှိချက်ရတော့2014မှာအသက်25နေပြီးတော့65နှစ်တောတွင်းမှာရှိတဲ့ adult population ပေါ့အရွယ်ရောက်ပြီးသူတွေထက်မှာစီးကျူဖြစ်ပွားနှုန်းကအနည်းဆုံးတော့ 10.5% ပေါ့တရားမှာ10.5ရာခိုင်နှုန်းရှိတယ်အဲ့တော့အဲ့ဒီ2014ရရှိတဲ့လူဦးရေ population နဲ့တွက်လိုက်ရင်လူဦးရေဆိုတာမှလည်းကျွန်တော်အသက်25နေပြီးတော့65မှာရှိမဲ့လူကြီးနဲ့အမှုတည်တွက်လိုက်ရင်တော့ဗမာပြည်မှာအနည်းဆုံးစီးကျူသူကျူယောဂဖြစ်တဲ့လူက2014ကတည်းကအနည်းဆုံး2.5တန်းရှိမယ်လို့ကျွန်တော်တို့ခန့်မှန်းထားပါတယ်စီးကျူသူကျူယောဂကိုကြိုဖြစ်တော့မဲ့အကျိုးအဆင့်ပေါ့ pre-diabetes ဆိုတော့ကျွန်တော်တို့ပူဆိုးပါတယ် 19.7% လောက်ရှိတယ်ပေါ့20ရာခိုင်နှုန်းလောက်နီးပါးရှိတော့ကျွန်တော်တို့စီးကျူသူကျူယောဂကြိုဖြစ်ဖို့စောင့်ဆိုင်းနေတဲ့လူတွေကအနည်းဆုံး9သိန်းရှိတယ်အဲ့တော့ဗမာပြည်မှာအနည်းဆုံးစီးကျူသူကျူယောဂနဲ့အတူတူစီးကျူသူကျူယောဂဖြစ်ပြီးသားရောဖြစ်ဖို့စောင့်နေတဲ့လူရောဆိုရင်တော့အလုံးအနည်းဆုံးကျွန်တော်9.5တန်းလောက်ရှိမယ်ဒါ2014
အခြေအနေရပါအခု2020ဆိုတော့6နှစ်กว่าသွားပြီဖြစ်ပါတယ်အဲ့တော့စီးကျူကဖြစ်ပွားနှုန်းကကျသွားစရာအကြောင်းမရှိဘူးပိုပြီးတက်လာဖို့ပဲရှိတယ်ပေါ့အဲ့တော့အခုကာလမှာတော့ဒီတက်မကပိုပြီးတော့ကျွန်တော်တို့စီးကျူယောဂဖြစ်တဲ့လူပိုများလာမယ်လို့ကျွန်တော်မှန်းပါတယ်အခု2020မှာဖြစ်တဲ့ကမ္ဘာကာယောဂတစ်ခုဖြစ်တဲ့ COVID-19 မှာကျွန်တော်တို့မသိရတဲ့အချက်တွေသိလာတာရှိတယ်เนาะကျွန်တော်တို့စိတ်မကောင်းစရာတွေနော်တိပြောင်းနှုန်းတွေများတယ်လူတွေယောဂဝေဒနာခံစားရတယ်အဲ့မှာတွေ့တာပါလဲဆိုတော့ COVID-19 ဆိုတဲ့ကမ္ဘာကာယောဂကအထူးသဖြင့်ဘယ်သူတွေမှာပိုပြီးစသူဝါဖြစ်ရလဲဆိုရင်အသက်65နှစ်အထက်ရှိတဲ့လူတွေအသက်ကြီးလာတွေပေါ့65 85 85အသက်ကြီးလာတွေတိပြောင်းနှုန်းကပိုများတယ်နောက်တစ်ခုကနာတာရှည်ယောဂလို့ပြောတဲ့ chronic diseases တွေပေါ့စီဂျိုသွေးကြိုယောဂသွေးတိုးနှလုံးယောဂကင်ဆာယောဂပေါ့ကျန်တဲ့အသက်ယောဂကြောက်ကယောဂပေါ့နာတာရှည်ယောဂရှိတဲ့လူတွေကပိုပြီးတိပြောင်းနှုန်းများတယ်ပေါ့ COVID-19 ဖြစ်ခဲ့လို့ရှိရင်ကမ္ဘာမှာတွေ့ထားတဲ့အတွေ့အကြုံရ80%ကတော့ mild to moderate ပေါ့ယောဂပျော့စားတဲ့ယောဂအသင့်တင်မဲ့ယောဂဝေဒနာခံစားပြီးကောင်းသွားတယ်သူကတော့ရတယ်ဆိုရပြောတဲ့20% ကတော့ပြင်းထန်စွာခံစားရတယ်အဲ့ဒီကနေက9%ကတော့ICU ထဲရောက်သွားတယ်ကျွန်တော်တို့အသက်အတန်အထူးကြက်မှတ်ကူတဲ့အခန်းထဲရောက်ပြီးတော့အဲ့ဒီကနေပြီး2%တော့ကသေဆုံးနိုင်တယ်ပေါ့အဲ့လိုအများစုယောဂပြင်းထန်တဲ့ဝေဒနာခံစားတဲ့လူတွေနဲ့သေဆုံးတဲ့လူတွေကသူတွေလဲဆိုရင်ဆိုရပြောတဲ့ရှိကျသူကျယောဂရှင်လူနာတွေနဲ့ကျွန်တော်တို့ကျန်တဲ့နာတာရှည်ယောဂတွေးတိုးနှလုံးကျန်တဲ့နာတာရှည်ယောဂကင်ဆာရှိတဲ့လူတွေဖြစ်ပါတယ်အဲ့တော့ကျွန်တော်ပုံမှန်ကြီးမှာလဲကျွန်တော်တို့စီကျသူကျယောဂရှိတဲ့လူတွေအသိမြောက်ထုံးဒီအပြောက်နှုံထားအများဆုံးထဲမှာကျွန်တော်ပါနေတာတွေ့တယ်ပေါ့အဲ့တော့ဒါတွေကဘာပြောလဲဆိုတော့စီကျသူယောဂဒီတပြည်လုံးမှာပြန့်နှံ့ပြီးဖြစ်နေတယ်ကမ္ဘာလုံးမှာပြန့်နှံ့ပြီးဖြစ်နေတယ်စီကျသူယောဂကိုပူဖြစ်စေတဲ့ကျွန်တော်တို့အကြောင်းချက်တွေပေါ့ကျွန်တော်အစားအသောက်ပေါ့ကျန်းမာရေးနဲ့မညီညွတ်တဲ့အစားအသောက်တွေချိုလွန်းနဲ့ငံလွန်းနဲ့အစီများလွန်းတဲ့အစားအသောက်တွေဟင်းသီးဟင်းရွက်တွေစားသောက်မှုနေပါတာတွေနောက်ကိုယ်လက်လှုပ်ရှားအချိုရည်ပလင်းတွေတောက်တဲ့ကိစ္စတွေနောက်ပြီးတော့အချိုတတ်ပါတဲ့အစားအစာတွေပေါ့အဲ့ဒါတွေကိုအရန်ကို promotion လို့ခေါ်လို့အရန်ကိုကြော်ညာပြီးတော့ပေါ့နော်။ဘာနှုတ်မှုကကောင်းတယ်နောက်ဘယ်ချိုရည်ကကောင်းတယ်ကြော်ညာပြီးတော့ရောင်းနေတဲ့ကိစ္စတွေအဲ့ဒါကြီးကြောင့်တစ်ခါလုံးမှာဒါတွေစားသုံးလာပြီးတော့ပို့ပြီးတော့စီချိုဖြစ်နှုန်းတွေပိုများလာတယ်။နောက်ကိုယ်လက်လှုပ်ရှားမှုတွေလည်းနည်းလာတယ်။နောက်တစ်ခါလုံးတိုက်တာနဲ့ကျွန်တော် stress လို့ခေါ်တဲ့ကိုစိတ်ဖိစီးမှုတွေပေါ့ပိုများလာတယ်ပေါ့အဲ့ဒါတွေကြောင့်စီချိုသူယောဂပိုဖြစ်လာတယ်ပေါ့အထူးဖြင့်ကျွန်တော်တို့အမျိုးသားနှစ်စီချိုသူယောဂပေါ့အခုနှစ်ဆိုရင်ပိုတိတာတယ်ပေါ့ stress များတဲ့အတွက်ကြောင့်မို့ COVID-19 ဖြစ်တော့လူတွေကlockdown တွေလုပ်ကြတယ်အိမ်မှာပဲ stay home အိမ်မှာပဲနေကြတယ်အလုပ်တွေလည်းမသွားကြဘူးအလုပ်ပြုတ်တဲ့လူတွေလည်းပြုတ်ကြတယ်အဲ့လိုလူမှုရေးစီးပွားရေးမှာတော်တော်ကြီးအခက်အခဲတွေနဲ့ကျင်းတဲ့ကြက်တွေမှာဒီကမ္ဘာလုံးမှာအားလုံးဒီပါခံစားရတာဖြစ်တော့လူတွေကနောက်တစ်ခုကလေရှူလိုက်ရင်ပဲယောဂကူလာမလို့ဟိုလူတွေ့လို့စမဲ့ယောဂကူမလို့ဘလို့ဖြစ်မှလည်းမသိ asymptomatic လို့ပြောတဲ့ယောဂမရှိတဲ့လူတွေကလက္ခဏာမပြတဲ့လူတွေကနေယောဂကူတာများတာဖြစ်တော့ဟိုလူတွေ့လဲကူလိမ့်နိုးနိုးပေါ့ဒီလူတွေ့လဲကူလိမ့်နိုးနိုးပေါ့အများနဲ့စိုးရိမ်နေရတယ်လူတွေကစိုးရိမ်မှုလည်းပဲတိတာတယ်အဲ့ဒါဘာမှလာပြလဲဆိုတော့စီဂျိုသွေးကြိုယောဂဖြစ်ပွားနှုန်းတွေကကိုဗစ်ကာလမှာပိုပြီးတော့များပြလာတယ်ကျွန်တော်တို့စီဂျိုသွေးကြိုယောဂငကူတော့မရှိဘဲနဲ့အခုကိုဗစ်ကာလကြာမှာစီဂျိုယောဂဖြစ်တဲ့ဆိုတဲ့လူတွေပိုပြီးများလာတယ်နောက်တစ်ခါစီဂျိုသွေးယောဂရှိတဲ့လူတွေကလည်းအဲ့ဒီ stress ဆိုတဲ့ခံစားမှုကြောင့်စိတ်ပီစီမှုကြောင့်ရှိပြီးသားစီဂျိုသွေးယောဂထိန်းသိမ်းမှုတွေကအကုန်လုံးပျက်စီးကုန်တယ်ပျက်စီးကုန်တော့မကောင်းဘူးပေါ့ control မကောင်းဘူးပေါ့သွေးကြိုတက်တွေများတယ်အဲ့တော့ပိုပြီးတော့တေပြောင်းနှုန်းတွေပိုပြီးများစေတယ်ပေါ့နောက်တစ်ခုကငကိုတော့အင်ဆူလင်ထိုးနေရတဲ့လူကလည်းခါတိုင်းတက်ပို့ပြီးတော့အင်ဆူလင်တွေပို့ပြီးလိုတာခါတိုင်းထိုးရတဲ့ပမာဏနဲ့ပို့ပြီးလိုလာတယ်အရင်တော့တောက်ဆေးနဲ့ပဲထိန်းလို့ရတဲ့လူတွေကလည်းထိုးဆေးတွေထိုးမှထိန်းလို့ရတဲ့အခြေအနေတွေဖြစ်သွားတယ်ဒီကိုဗစ်ကာလမှာဒါ stress တွေပေါ့ stress တွေကြောင့်အဲ့တော့ stress ကြောင့်အားလုံးကယောဂဝေဒနာတွေခံစားနေကြရတာတွေပေါ့အဲ့တော့စီဂျိုသွေးကြိုယောဂထိန်းသိမ်းမှုကပိုပြီးခါတိုင်းနဲ့ပိုပြီးအရေးကြီးလာတယ်ဆိုတာကိုကျွန်တော်တို့ပြရတယ်ပေါ့အဲ့တော့စီဂျိုသွေးယောဂထိန်းသိမ်းရေး diabetes control ကောင်းမှုဆိုရင်သူက multi disciplinary approach ပေါ့ကျွန်တော်ပညာရှင်ပေါင်းများစွာရဲ့ဝိုင်းဝန်းပြီးတော့လူနာကိုကုသဆောက်ရှောက်မှုပေးမှဒီယောဂကတက်တာတဲ့ယောဂဖြစ်တယ်
စီဂျိုသူဂျိုယောဂကုသရေးမှာဆရာဝန်တွေကြီးပဲမဟုတ်ဘူးနော်စီဂျိုသူဂျိုယောဂဆရာမတွေလည်းပါတယ်နောက်ကျန်တဲ့အခြားပညာရှင်တွေလည်းပါတယ်အားလုံးဝိုင်းဝန်းပြီးပူမှာဝိုင်းဝန်းပြီးတော့ပူပေါင်းပြီးတော့ကုမှာကျွန်တော်ဒီယောဂကတဏှာများသိပြောင်းလို့နေမယ်ယောဂဝေဒနာခံစားရတဲ့နှုံတာတွေများနေမယ်ပေါ့အဲ့တော့ဒီနှစ်2020ကျွန်တော်2020ရဲ့စီဂျိုသူယောဂကာကွယ်ရေးကမ္ဘာစီဂျိုသူဂျိုယောဂကာကွယ်ထိန်းသိမ်းရေးရဲ့ဆောင်ပုဒ်အနေနဲ့တော့ diabetes and the nurses ပေါ့အဲ့ဒါကိုသူတို့ကျန်းမာရေးဝန်ကြီးဌာနကစီလျောင်းဘာသာပြန်ထားတယ်ပေါ့အဓိကကတော့စီဂျိုသူဂျိုယောဂထိန်းသိမ်းရေးမှာသူနာပြုဆရာမများရဲ့အရေးကဏ္ဍအရေးကြီးတယ်ဆိုတဲ့အကြောင်းဒီနှစ်ကမိမောင်းထိုးပြတာဖြစ်ပါတယ်အဲ့တော့ဒီနှစ်မှာစီဂျိုသူဂျိုယောဂကာကွယ်ရေးမှာသူနာပြုများဒီဘယ်လိုအရေးကြီးတယ်ဆိုတာနောက်ပိုင်းဟောပြောမဲ့သူတွေကဟောမှာဖြစ်တဲ့အတွက်ကျွန်တော်တွေတော့မပြောတော့ပါဘူးအဲ့တော့ကျွန်တော်တွေနဲ့ပြောတာလည်းသိကြသွားမှာဆိုလို့တူတူပဲပြောရမယ်ဆိုရင်ဒီနေ့အခမ်းအနားမှာအဖွင့်မှာစကားပြောကြားခွင့်ပေးတဲ့အတွက်စီစဉ်ဆောင်ရွက်သူများအားလုံးကိုကျွန်တော်ကျေးဇူးတင်ပါတယ်အဲ့တော့စီဂျီသူယောဂသည်ကမ္ဘာနဲ့နှာပြန့်နှံ့ပြီးဖြစ်ပွားနေတယ်မြန်မာနိုင်ငံမှာလည်းပြန့်နှံ့ပြီးဖြစ်ပွားနေတယ်စီဂျီသူယောဂထိန်းသိမ်းနိုင်ရေးအတွက်ဆရာဝန်များတင်မကပဲနဲ့ကျန်တဲ့ဆရာမများကျန်တဲ့ပညာရှင်များပါပူးပေါင်းဆောင်ရွက်ဖို့လိုပါမယ်ဒီနေ့ကတော့ဆရာမများကိုဦးစားပေးတဲ့နှစ်ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့စီဂျီသူယောဂကာကွယ်ရေးကိုမြန်မာနိုင်ငံမှာတည်တဲ့ပူပြီးတော့ကြည်ကြပြည့်မြတ်အောင်မြင်လှုပ်ဆောင်နိုင်အောင်ကျန်းမာရေးသက်ဆိုင်တဲ့ကျန်းမာရေးဝန်ထမ်းများအားလုံးနော်အတူတူပူးပေါင်းပြီးလက်တွဲပြီးပူးပေါင်းပါဝင်ကြပါပြည်သူလူထုကလည်းဆရာဝန်များဆရာမများနဲ့တူစီယူသူယောဂကာကွယ်ရေးမှာပူးပေါင်းပြီးတော့ပါဝင်ကြပါလို့ကျွန်တော်အနေနဲ့တိုက်တွန်းလိုပါတယ်နော်အားလုံးကိုဗစ်ကာလမှာကိုဗစ် -19 ကမ္ဘာကာယောဂါကာလမှာကိုကျန်းမာစိတ်ချမ်းသာစွာနဲ့မိမိရဲ့ခန္ဓာဝန်နော်မိမိရဲ့ခန္ဓာဝန်များကိုကျန်းကျန်းမာချမ်းသာနဲ့ရွတ်ဆောင်နိုင်ကြပါစေလို့မေတ္တာပို့ဆုတောင်းမေတ္တာပို့ဆုတောင်းပူဇော်ရင်းနဲ့ကျွန်တော်အနေနဲ့ကျွန်တော်ရဲ့အဖွဲ့မှာစကားကိုဒီမှာပဲညီကုန်းချုပ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ